မြန်မာနိုင်ငံမှတရုတ်နိုင်ငံသို့တရက်သီးတင်ပို့ရ၌အခက်အခဲများစွာကြုံတွေ့နေရပြီးတရက်ကားအစီးရေအနည်းငယ်သာတင်ပို့နိုင်ကြတယ်လို့တရက်ကုန်သတ်ရေးထံကသိရပါတယ်။ယခုနှစ်မှာအသီးအထွက်နှုန်း90ရာခိုင်နှုန်းခန့်သာထွက်ရှိပြီးတရုတ်နိုင်ငံသို့တင်ပို့ရမှာလည်းကားအစီးရေအနည်းငယ်သာတင်ပို့ရောင်းချနိုင်ကြောင်းတရက်တောင်သူကုန်သတ်တူကဆိုပါတယ်။ယခုနှစ်၌ရခိုင်နှစ်များထက်အသီးထွက်နှုန်းလျော့နေခဲ့သလိုပြည်ပရောင်းချရမှုနည်းခဲ့တာကြောင့်ပြည်ရင်းရောင်းလိုအားများပြီးဝယ်လိုအားနည်းခဲ့ကဈေးကွက်အပြိုင်ဆိုင်လူရတဲ့အခက်အခဲများကြုံတွေ့ခဲ့ရကြောင်းတရက်ကုန်သတ်များထံကသိရပါတယ်။တရုတ်ပြည်သို့တင်ပို့ရ၌လည်း Transport 6ချက်ဈေးရိတ်ကြီးမြင့်ကကားနှင့်ကုန်ပစ္စည်းများကိုအချိန်ကြာမြင့်စွာတန်းစီခြင်းစစ်ဆေးခြင်းများကြုံတွေ့နေရတာကြောင့်ရက်ကြာမြင့်မှုကြောင့်တရက်သည့်အရေးအသေးပိုင်းထိခိုက်ကြဆင်းရကြောင်းတရက်ကုန်သတ်ထံကသိရပါတယ်။ရခိုင်ကအသေးရောင်းချရ၌တရက်ကားစတင်ထွက်ချိန်နှင့်တရက်သည့်ရောင်းချပြီးစီးချိန်စုစုပေါင်းကြချိန်မှာ22နာရီခန့်သာကြာမြင့်ခဲ့ကြောင်းယခုချိန်မှာပကတိဖြစ်ပေါ်နေသောနိုင်ငံရေးအခြေအနေအရညပိုင်းဖြတ်တန်းသွားလောင်ခွင့်ပိတ်ထားခြင်းရှန်တိန်မောင်းစနေဖြင့်အစစ်စစ်မောင်းနေရခြင်းတရုတ်ဖက်သို့ရောင်းချရန်စစ်ဆေးချိန်ကြာမြင့်ခြင်းများကြောင့်ကြာချိန်မှာ3ညအိတ်ခန့်အချိန်ကျန်ကြာပြီးမှအသေးရောင်းချနိုင်ကြောင်းတရက်ကုန်သတ်ရေးထံကသိရပါတယ်။ထို့ပြင်ရခိုင်ကတရုတ်ပြည်တင်ပို့ရ၌တရက်သည့်တချင်းကိုချင်းဖို့နှင့်ဒဇာတန်ဖိုးစုစုပေါင်း4000ခန့်သာကုန်ကြခဲ့တော်လဲယခုချိန်၌10000ကျော်ခန့်ကုန်ကြနေရခြင်းမန္တလေးမှုဆယ်ဝန်တိန်လန်တရှောင်း၌မလုလားအပ်သောအပိုကုန်ကြငွေများပြားခြင်းတို့ကြောင့်တရုတ်နိုင်ငံသို့စွန့်စားကာတရက်ရောင်းချလိုသူနှဲလာကြောင်းတရက်ကုန်သတ်များထံကသိရပြီးတရက်လျင်တရက်ပို့ကုန်၅စီးကျော်ခန့်သာရှိတော့ကြောင်းသိရပြီးမကြမီတရက်ပို့ကုန်တင်ပို့မှုရသည်ပြီးဆုံးတော့မှဖြစ်ကရှမ်းပြည်နယ်ထက်တရက်သီးများတရုတ်နိုင်ငံသို့အများဆုံးတင်ပို့လျက်ရှိကြောင်းသိရပါသည်။